哦，ကျွန်တော်ကဒီကတော့ကိုရီးယားနဲ့တူတူပေါင်းဆက်ပြီးတော့လုပ်တာပေါ့နော်ပြီးရကိုရီးယားကို main character အနေနဲ့ပေါ့နော်ဟာထားပြီးတော့လုပ်ချင်တာပေါ့နော်အဓိကကျွန်တော်ကဒါကဒီ Sakai ရဲ့ main story telling ပေါ့နော်အမှားလို့လည်း period ရဲ့ကြည့်နေတဲ့အချိန်မှာတော့တဘောပေါက်နေမှာပေါ့နော်ကျွန်တော်တို့ပါလို့ဒီကိုရီးယားမျက်နှာတုံးတာလဲဆိုတော့အကုန်လုံးပြီးပါမယ်ကျော်ကံကောင်းတော့ကျွန်တော်တို့ဘက်က JVJ Entertainment ကသူတို့နဲ့ဆက်သွယ်ရပြီးတော့ဟိုအတိတ်ကတော့ပေါ့နော်အဲကျွန်တော်ကသူတနေ့ကျတော့သူတို့နဲ့တွေ့ပြီးတော့ဇလန်လေးသူ့ကိုရှင်းပြတာပေါ့နော်အဲသူကကြိုက်သွားပြီးတော့ကျွန်တော်တို့လက်ခံတာပေါ့နော်လက်ခံပြဒီနေ့ကဆက်ပြီးဟိုဟိုနေ့ကဆက်ပြီးတော့တိတ်မကြတော့ကျွန်တော်တို့တူတူလိတ်ကျင်းပြီးတော့ဟိုတရုတ်ဆောင်နေတာပေါ့နော်သူဒီစကားကိုမှဖတ်တဲ့ချိန်မှာပေါ့နော်ဟိုစကားလေးကလုံးဝကိုစိတ်ဝင်စားဖို့ကောင်းတယ်လို့ပြောတယ်ပြီးရင်သူလည်းว่าสิ่งဝင်စားပေါ့เนาะနိုင်ငံနဲ့နိုင်ငံနဲ့ပတ်သက်တဲ့ကားဖြစ်တဲ့အတွက်လည်းသူလည်းလုတ်ချင်ပါလေလို့ပြောအဓိကသူကိုကြီးရောကုညီချင်တာပေါ့เนาะဒီကားလေးတစ်ခုကိုအဲ့အကြောင်သူကပါချင်တာပေါ့เนาะဒီမှာဒါပေမဲ့သူကက်နန်လည်းတော်တော်လေးကိုခံစားရတယ်လို့ပြောတယ်ကျွန်တော်တို့ဒီစံညုံဖတ်တဲ့ချိန်မှာဒါကတော့အမှန်တော့ခုတော့မပြောချင်ဘူးပေါ့เนาะဒါပေမဲ့လည်းနည်းနည်းတော့ထူးခြားမယ်လို့ပြောချင်ပါတယ်ကျွန်တော်အမေကတော့ဟိုဟာ main character လည်းမဟုတ်ဒါပေမဲ့နည်းနည်းတော့ background character ဖြစ်နေတဲ့အတွက်ကျွန်တော်တော့နည်းနည်းဝမ်းနေတာပေါ့ဒါပေမဲ့အဓိကကျွန်တော်အလုပ်လုပ်တဲ့ချိန်မှာကျွန်တော်မိသားစုနဲ့လှုပ်ချင်တာပေါ့မိသားစုနဲ့တူတူလှုပ်တဲ့ချိန်မှာပိုပြောပိုလည်းကောင်းတယ်ပြီးရင်လည်းကျွန်တော်ဟိုဟာကျွန်တော်အမေကလည်းဘေးမှာအားပေးရဆိုတော့ကျွန်တော်အမေကိုလည်းရှိစေချင်တာပေါ့နော်ဒါပေမဲ့လည်းနာခဲ့အတွက်လည်းကျွန်တော်လည်းခေါ်ချင်ပါဒီစကားရဲတဲ့ချိန်မှာပေါ့နော်သူနဲ့တရုတ်ဆောင်တင်တဲ့အချိန်မှာကျွန်တော်ချို့ခုနှစ်ခုတော့ကျွန်တော်စမ်းချင်တာပေါ့နော်ကျွန်တော်အတူတူတဲ့ဇာညွန်တစ်ခုရေးပေးနေတာပဲအဲ့ဒါတော့လည်းကျွန်တော်တို့ပြင်ဆင်ကြတာပေါ့နော်အမျိုး director ရဲ့ minimum ရဲ့ relationship ကျွန်တော်တို့တင်ချင်တာပေါ့နော်အမျိုးစမ်းကြည့်ချင်တာ